ကချင်ပြည်နယ်အတွင်းရှိရှေ့တန်းသက်စခန်းတွေထဲစစ်ကောင်စီတပ်ကတပ်အင်အားနဲ့ရိတ်ခါဖြစ်တင်မှုတွေနဲ့တိုက်ခိုက်မှုတွေကိုလှုံ့ဆော်ရမှာကုံလန်ထက်လေကြောင်းအုံပြမှုကိုအခုနောက်ပိုင်းမှာပုံမှုလှုံ့ဆော်လာတယ်လို့ KIO KAI ကပြောပါတယ်။ဟိုစစ်အင်အားတွေကတော့ဒီမှာသူတို့ကဖြည့်တာကတော့မတွေ့ရပါဘူး။ဒါပေမဲ့ဖြည့်တာတော့သူတို့ကလေကြောင်းနဲ့ပေါ့နော်လေကြောင်းနဲ့တိုက်ခိုက်တာပဲအဓိကဖြစ်နေတာအဲဒါကြောင့်အဲ့တော့ဘယ်လိုပြောမှလဲစိတ်အင်အားတွေတော့ဟိုလင်းနေခရီးရနေရတော့ဒီနဲ့ချပေးတာတရားတော့ရှိမှာပါအဲ့ဒါတော့ရှိပါတယ်ဒါပေမဲ့ဒီရှင်းကျင်ကနေမေပြားနဲ့ပြစ်လာတာတော့တိတ်မတွေ့ရဘူးခင်ဗျာကချင်ပြည်နယ်အတွင်းရှိရှေ့တန်းစစ်မြေပြင်တွေဖက်ကိုတိုက်အင်အားနဲ့ရိတ်ခါဖြစ်တင်လာတဲ့စစ်ကောင်စီတပ်တွေကိုကချင်လွတ်လပ်ရေးတပ်မတော် KIA ပိတုကာကွယ်ရေးတပ် BDF တွေကမကြာခဏဂျားဖြတ်တိုက်ခိုက်တဲ့ဖြစ်စဉ်တွေအာဏာသိမ်းမှုနောက်ပိုင်းမှာပုံမှုဖြစ်ပွားလာနေပါတယ်။ဧပြီလ18ရက်နေ့ကလည်းကချင်ပြည်နယ်ဖားကတ်မြို့နယ်နတ်မြာကျေးရွာအုပ်စုပြအောင်ရွာလမ်းခွဲမှာစစ်ကောင်စီရဲ့ကားကို KIA ကမိုင်းဆွဲတိုက်ခိုက်ခဲ့တာကြောင့်၄ယောက်သေဆုံးပြီးအယောက်20လောက်ထိခိုက်ဒဏ်ရာရရှိခဲ့တယ်လို့ KIA ကဆိုပါတယ်။ဂျားပြတိုက်ခိုက်ခံရမှုတွေကြောင့်စစ်ကောင်စီဘက်ကတပ်ဖွဲ့ဝင်တွေထိခိုက်သေဆုံးဒဏ်ရာရရှိမှုတွေပုံမများလာတဲ့အပြင်အရင်ကထက်ပိုပြီးအထိနာလာတဲ့အတွက်ကုန်းလန့်ထက်လေကြောင်းကိုစစ်ကောင်စီတပ်ကပိုပြီးအတုံးပြူလာတာဖြစ်တယ်လို့ဆိုပါတယ်။ဒါအပြင်စစ်တပ်ကတပ်အင်အားဖြစ်တင်မှုတွေကိုလေကြောင်းကနေပို့ပြီးလှုပ်ဆောင်လာတဲ့နေတူတော်လှန်ရေးတပ်ဖွဲ့တွေနဲ့ဖြစ်ပွားနေတဲ့တိုက်ပွဲတွေထဲကြဆုံထိခိုက်မှုများလာရင်လဲလေကြောင်းကနေတစဉ်တိုက်ခိုက်မှုတွေကိုအခုနောက်ပိုင်းမှာအရင်ကထက်ပို့ပြီးလှုပ်ဆောင်လာတယ်လို့ KAO KAA ကပြောပါတယ်ဒီလိုလှုပ်ဆောင်ရမှာစည်ရည်ပြတ်မှတ်အယတ္တပြတ်မှတ်မခွဲခြားပဲလှုပ်ဆောင်နေတဲ့အတွက်စည်ရည်ပြိပခနယ်မြေအတွင်းမှာရှိတဲ့ပီတူလူထုတွေအနေနဲ့တတိရှိဖို့လိုအပ်တယ်လို့ဗိုလ်မှူးကြီးနော်ဘူကပြောပါတယ်ပီတူလူထုရှိတဲ့နေရာဘက်မှာလည်းလက်ချီတို့လေလေကြောင်းကနဲ့လက်တိုက်တယ်ဒါအခုချိန်မှာတော့ကျွန်တော်တို့တမန်ကနှုံးအပ်တိုက်တာနဲ့ပေါ့နော်အဲဒီပီတူလူထုရှိတဲ့ဘက်မှာလည်းတို့ကဘာမှမခွဲခြားဘူးဒီတားတော့ကျွန်တော်တို့အခဏခဏအကြုံတွေ့ရပါတယ်။ဒါကြောင့်ပြည်သူလူထုတွေအဲတည်သွားတာဒီဒဏ်ရာရတယ်တော့ခလာကကြုံရတာပေါ့။ပြည်သူလူထုတွေကလည်းအဲတတိထားဖို့လိုတာပေါ့။အမေတန်အဲနားစုစုမှနေဖို့တော့အရေးကြီးတာပေါ့။ကချင်ပြည်နယ်မှာပြီးခဲ့တဲ့2022ခုနှစ်အောက်တိုဘာလ26ရက်နေ့ကကချင်လူလက်ရဲ့အဖွဲ့ KIO KIA ဖွဲ့စည်းတည်ထောင်ခြင်း62နှစ်ပြည့်အထိမ်းအမှတ်တိကိဒဖြိုဖြီးပွဲကျင်းပနေချိန်မှာစစ်ကောင်စီတပ်ကလေရင်နဲ့လာရောက်ပုံကျဲတိုက်ခိုက်ခဲ့တဲ့အတွက် KIA တပ်ဖွဲ့ဝင်တွေအမှုပညာရှင်တွေလုပ်ငန်းရှင်တွေနဲ့အယက်တာစုစုပေါင်းလူဦးရေ100ကျော်တေဆုံးခဲ့ရပါတယ်